မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာမဲအွန်လိုင်းဦးဆောင်တဲ့ဂျမ်းဖက်စစ်ကောင်စီကယမန်နေ့ဖေဖော်ဝါရီလ10ရက်နေ့အာနာသိမ့်ပြီးချိန်မှာစတင်၍ယနေ့18လကျော်ကြာမြင့်ချိန်တွင်မြန်မာနိုင်ငံ၏စီးပွားရေးအခြေအနေသည်ပြန်လည်မရှိအဖက်ဆယ်၍မရသောစီးပွားရေးတိုးတက်မှုအလုံးစိတ်သုံးသွားသည့် stagflation အခြေအနေသို့ရောက်ရှိသွားပြီဖြစ်သည် stagflation သည်တိုးတက်မှုစိတ်သုံးခြင်းဟုအဓိပ္ပာယ်ရသည့် stagnation နှင့်ကုန်စည်နှုန်းတက်ခြင်းငွေကြေးဖောင်းပွခြင်းဟုအဓိပ္ပာယ်ရသည့် inflation နှစ်ခုကိုပေါင်းစပ်ထားခြင်းဖြစ်သည်အလုံးလက်မဲ့ဥယျာဉ်များပြားခြင်းငွေကြေးဖောင်းပွားမှုမြင့်တက်ခြင်းစီးပွားရေးတုံ့ဆိုင်နှီးကွေးခြင်းတို့တပြိုင်တည်းဖြစ်ပေါ်သည့်အခြေအနေသည် stagflation ဖြစ်သည်နိုင်ငံရေးနှင့်စီးပွားရေးသည်ဆွဲတော်ရွက်သဖွယ်ဖြစ်ရာမြန်မာနိုင်ငံတွင်စစ်တပ်၏ဥပဒေမဲ့အာဏာသိမ်းကာလကြာလာသည်နှင့်အမျှစီးပွားရေးစနစ်အပေါ်ယုံကြည်မှုအုပ်ချုပ်ရေးနှင့်တရားဥပဒေစိုးမိုးရေးရန်တရားအပေါ်ယုံကြည်မှုများလုံးဝပျောက်ကွယ်သွားခြင်းဖြစ်သည်နိုင်ငံရေးမတည်ငြိမ်မှုနှင့်စစ်အသုံးစရိတ်မြင့်မားမှုတို့၏နောက်ဆက်တွဲဆိုးကျိုးရှိလာခြင်းအမိတ်အာဏာများဖြင့်ငွေကြေးနှင့်ဈေးကွက်ကိုထိန်းချုပ်ခြင်းများကြောင့်လွတ်လပ်သောဈေးကွက်စည်းဝါးရေးမရှိတော့ဘဲဈေးကွက်အပေါ်ယုံကြည်မှုလုံးဝပြတ်ပြားသွားခြင်းဖြစ်သည်စစ်အုပ်စု၏လွဲချော်ပြီးအမျှော်မြင်မရှိသည့်ဘဏ္ဍာရေးကင်တွယ်မှုနှင့် policy ငွေကြေး policy တို့ကြောင့်ကုန်သွယ်မှုမူဝါဒအောက်ရှိ reassessor ထုတ်လုပ်မှုကဏ္ဍပျက်စီးသွားသည်ထုတ်လုပ်မှုကဏ္ဍရှိပြည်တွင်းလုပ်ငန်းများနှင့်နိုင်ငံခြားယင်းဤမြုပ်နှံမှုများသည်လည်းဥပဒေမဲ့အာဏာသိမ်းမှုကြောင့်လုံးဝထိုးစိုက်ကြဆင်းကပြန်လည်၍အဖက်ဆယ်မရနိုင်သော stagflation အခြေအနေရောက်ရှိလာခြင်းဖြစ်သည်အာဏာသိမ်းပြီး18လကျော်အကြာအချိန်တွင်မြန်မာနိုင်ငံ၏အခြေအနေသည်ငွေကြေးဖောင်းပွားမှုခေါ် inflation မှ stagflation သို့အချိန်ထိုးအတွင်းပြောင်းလဲသွားသည် stagflation ဖြစ်ပေါ်နေသောကာလတွင်စီးပွားရေးလုပ်ငန်းကြီးငယ်အားလုံးသည်ကုန်ကျစရိတ်မြင့်တက်နေခြင်းရောင်းလိုအားနှင့်ဝယ်လိုအားကျဆင်းနေခြင်းစသဖြင့်အနှုတ်လက္ခဏာဆောင်သောအခြေအနေများကိုသာရင်ဆိုင်နေကြရသည်အချိန်တိုအတွင်းမမန်းဆနိုင်လောက်အောင်မြန်မာထိုးတက်လာသည့်ကုန်စည်နှုန်းများအနှုတ်ပြနေသည့်ကုန်ထုတ်လုပ်မှုရှားပါသောအလုပ်အကိုင်းခွင်လန်းနှိမ့်ကြလာသောဝင်ငွေအဆင့်တန်းတို့ဖြစ်ပေါ်နေသည်လက်ရှိစစ်အုပ်စု၏လုံနည်းလုံဟန်သည်မည်သည့်အလုပ်အကိုင်းခွင်လန်းများတိုးပွားလာစေအကြောင်းမရှိပဲဝင်ငွေအဆင့်မြန်မာရန်လည်းအလားအလာမတွေ့ရပေ stagflation အတွင်းချရောက်နေသည့်နိုင်ငံစည်းဝါးရေးသည့်အနာဂတ်မရှိတော့ပဲစည်းဝါးရေးကဏ္ဍအလုံးတစ်ပြေးပြေးချင်းပြိုလဲလာမည်ဖြစ်သည်မူလကပင်သွင်းကုန်အပေါ်မိခိုသည့်နိုင်ငံဖြစ်သည့်အတွက်အမေရိကန်ဒေါ်လာဝင်ငွေသည်နိုင်ငံစီးပွားရေးလေပတ်မှုစီးပွားရေးဖွံ့ဖြိုးတိုးတက်မှုတို့အတွက်ပင်မအသက်သွေးကျော်ဖြစ်နေသည်စစ်အာဏာသိမ်းပြီးနောက်ပိုင်းပို့ကုန်တင်ပို့မှုနိုင်ငံခြားဝင်ငွေဖွံ့ဖြိုးမှုအကူအညီနိုင်ငံခြားငွေနဲ့နိုင်ငံတကာအဖွဲ့အစည်းများမိရှေနိုင်ငံများမှချင်းငွေအစရှိသောနိုင်ငံခြားငွေကြေးရင်းမြစ်များအားလုံးဤပါလုံးဝအားဖြော့ပျောက်ကွယ်သွားခဲ့ပြီဖြစ်သည်နိုင်ငံတကာ၏စီးပွားရေးပိတ်ဆို့တန်ခတ်မှုများကြောင့်ပြပယင်းဤမြုံနံမှုများထွက်ခွာခြင်းနဲ့အသက်မဝင်လာခြင်းတို့ကိုမလွဲမသွေကြုံနေရသည်စစ်ကောင်စီတွင်ဒေါ်လာငွေရရန်လမ်းကြောင်းများကတဖြည်းဖြည်းမရှိသလောက်နည်းလာနေသည်ရက်တန့်တုံဆိုင်ပြီးကတောင်းကနေဖြစ်နေသည့်ငွေကြေးနှင့်ဘဏ်စနစ်အတွင်းသို့လက်ပူတိုက်၍ငွေကြေးလေပတ်စီးဆင်းစေရန်ငွေဆက်ကိုအသင်းများဘီလီယံရာပေါင်းများစွာရိုက်ထုတ်ခြင်းသည်ကျပ်ငွေတန်ဖိုးကိုဇောက်ထိုးအရှိန်နှင့်ထိုးဆင်းစေခဲ့သည်စစ်အုပ်စုသည်ဒေါ်လာတန်ဖိုးမြင့်တက်မှုကျပ်ငွေတန်ဖိုးထိုးချမှုကိုထိန်းချုပ်နိုင်ရန်ကြိုးစားတော်လဲပြိုလဲနေပြီဖြစ်သည့်ဈေးကွက်ကိုကုစားနိုင်ခြင်းမရှိတော့ပေတရိတ်ရိတ်တက်နေသည့်ငွေလဲနှုန်းမှာနိုင်ငံ၏သမိုင်းတွင်အမြင့်မားဆုံးသောဆန်ချိန်တင်ငွေလဲနှုန်းကိုရောက်ရှိနေပြီဖြစ်သည်စီးပွားရေးကဏ္ဍပြိုလဲသည်နှင့်အမျှကျပ်ငွေတန်ဖိုးထိုးချမှုထပ်မံ၍ဆန်ချိန်တင်ဦးမည်ဖြစ်သည် stagflation အခြေအနေကိုပြန်လည်ကုစားရန်မှာနိုင်ငံ၏အခြေအနေပြောင်းလဲမှုကအဓိကအဖြစ်အကြောင်းတရားဖြစ်သည်နိုင်ငံတကာ၏အသိမှတ်ပြုမှုပြပယင်းဤမြုံနံမှုစီးပွားရေးဝင်းကျင်နဲ့ဆက်ဆက်ပတ်သက်မှုများကိုလည်းထည့်သွင်းစဉ်းစားနိုင်ရန်လိုသည်နိုင်ငံတကာ၏စီးပွားရေးပိတ်ဆို့မှုများမတည်ငြိမ်သည့်နိုင်ငံ၏အခင်းကျင်းနဲ့စစ်တပ်၏ဥပဒေမဲ့တပ်ဖြတ်ရန်ကားမှုများကြောင့်ထွက်ခွာသွားကြသောနိုင်ငံခြားယင်းဤမြုံနံမှုများက2020ခုနှစ်မြန်မာစီးပွားရေးကိုဒလိမ့်ခောက်ကွေကြဆင်းစေခဲ့သည်ကမ္ဘာ့ဘဏ်အစည်းအဝေးခန်းစာတွင်2020ခုနှစ်မြန်မာစီးပွားရေးသည်အနှုတ်လက္ခဏာ18ရာခိုင်နှုန်းကျုံသွားခဲ့ရသည်လက်တလောမဲအွန်လိုင်းက6လအတွင်းစီးပွားရေးဥမော်လာရေးလှုပ်ဆောင်မည်ဟုကြွေးကြော်နေခြင်းမှာမဲအွန်လိုင်းယူနန်းနေရွေသာဖြစ်သည်ယူနန်းနေရွေသာထင်ရမြင်ရပြောနေခြင်းဖြစ်သည်လက်ရှိကာလသည်စီးပွားရေးဥမော်ဖို့မဆိုထားပြီးစစ်ဖြစ်ပွားမှုဧရိယာကျဲပြန့်လာ၍စိုက်ပျိုးရေးလုပ်ငန်းများပင်ပုံမှန်စိုက်ပျိုးမလဲပတ်နိုင်တော့ဘဲလာမည့်6လအတွင်း
Sana yeka pulong yene ngabe masa ye mene lo yami. Stagflation jang, tan ngase jodo myama phitu mya ngabe sai nai di. Sin ye mwe te mu a chi ni so wa la bi. Thu thi phin, je le data mya yi sin ye mu ne ngabe ga alon so wa mi. 2022 ခုနှစ်ဩဂုတ်လမှစ၍နိုင်ငံရေးပြောင်းလဲမှုမရှိသမျှကာလပတ်လုံးမြန်မာနိုင်ငံသည် stagflation အခြေအနေမှလွတ်မြောက်ရန်လမ်းမမြင်ပဲနိုင်ငံပြိုကွဲခြင်းလက်နက်ကိုင်ပဋိပက္ခများအမြင့်မားဆုံးရှိနေခြင်းတရားဥပဒေစိုးမိုးမှုမရှိသောစစ်ဘီရင်ငယ်များကြီးစိုးသည့်နယ်မြေများစွာပေါ်ထွန်းခြင်းများကြုံရမည်ဖြစ်သည်မြန်မာနိုင်ငံပြိုကွဲခြင်းသည်အာဆီယံနှင့်အိန္ဒိယနိုင်ငံများသာမကအာရှတိုက်အထွက်လဲမတည်မငြိမ်ဖြစ်စေမည်မြန်မာနိုင်ငံပြိုကွဲခြင်းနှင့်အတူမူရစေဝါတရားမဝင်လောင်းကစားများနဲ့ဒုစရိုက်လုပ်ငန်းများအခြေဆိုင်ရဲ့နေမြေတည်တချို့လည်းပေါ်ထွန်းလာမည်ဖြစ်သည်။တန်း90ကျော်သောမြန်မာပြည်သူများအတွက်မူကား stagflation အတွင်းချရောက်နေသည့်အချိန်ကာလများသည်ပို၍ကျက်တဲ့ဆင်းရဲမွဲတေရဲ့ငတ်ဘေးရင်ဆိုင်ရသည့်ကာလများအဖြစ်နှစ်ဖူးတွေ့ဒူးတွေ့တွေ့ကြုံရမည်ဖြစ်ပြီးလူအသက်သည်အဖိုးမတန်သောအခြေအနေဆိုးများကိုယခုထက်ပို၍ဆက်လက်ရင်ဆိုင်ရန်သာရှိသည်။